เอาเราไปก้มไม่ได้ขนาดจนเราก้มไม่คนนั้นเนี่ยจะทำไงได้ดิก็ยุ่งจะทำอะไรไปเลยได้ได้ทำอะไรไปเลยจนเราลำบากแน่เลยไอ้ทำไม่ได้เขาคนนั้นนี่ทายไงบีทายบูเลยไม่เบียวตัวเดียวเดียวเดียวโอ้ก็ไหวนึกแต่ใครจะยามาปอกันยาแย่ดอแย่ดอสิบแบบจนเราไอ้ชิมาเบรนเนี่ยบานได้ทั่วเลยนั่งยืนได้ทั่วเลยกูกูยืนได้เบียวลำตัวเนาะก็ได้จนเราลุกขึ้นได้เหรอจนเราสกาได้จนเราลุกได้สิบแบบดูทำไมเราง่ะขันง่ะบ่ายจนเราง่ะบ่ายไอ้ชิมากาลีดิกูชี้จะกาลีดิยาวเลยไอ้ลีเต็มที่เสียเลยไอ้ลูกยาวเลยพักกันมาตัวที่ชิ้นสุดเลยไอ้ลูกอ่ะโอ้เอาเราไปก้มไม่ได้ขนาดจนเราก้มไม่คนนั้นเนี่ยจะทำไงได้ดิกูยุ่งจะทำอะไรไปเลยได้ได้ทำอะไรไปเลยจนเราลำบากแน่เลยไอ้ทำไมไม่ทำคนนั้นนี่ทายไงบีทายบูเลยไม่เบียวตัวเดียวเดียวเดียวโหก็ไหวนึกแต่ใครจะยามาปอกันยาแย่ดอแย่ดอสิบแบบจนเราไอ้ชิมาเบรนเนี่ยบานได้ทั่วเลยนั่งยืนได้ทั่วเลยกูกูยืนได้เบียวลำตัวเนาะก็ได้จนเราลุกขึ้นได้เหรอจนเราสกาได้จนเราลุกได้สิบแบบเนาะดูจะทำไมเราง่ะขันง่ะบ่าเลยจนเราง่ะบ่าไอ้ชิมากาลีดิกูชี้จะกาลีดิยาวเลยไอ้ลีเต็มที่เสียยาเลยไอ้ลูกยาวเลยพักกันมาตัวที่ชิ้นสุดเลยไอ้ลูกอ่ะบ่พักกันเลยทำไมจู่ว่าเลยจังเนาะกูว่าเราเนี่ยจีบีเนี่ยจีบีกูว่าเราอิโมชันเนี่ยก้าวหน่อยเลยอิโมชันเนี่ยก้าวหน่อยไอ้เจ้าลิซ่าเลยเจมากูป่าเลยเขาจะดูว่าลีพิวเซนเลยบ่แต่การเรียนจ้าเรากูบอกเลยเดี๋ยวจะกาลีดิอ่ะโอ้บ่เด็กพม่าลีใช่ป่ะดูว่าเราอยู่อยู่แต่ทำเยอะอ่ะทำไมอยู่ตั้งจริงเย่အခြေခံကြတော့လူတွေရတော့ယူသားမှုကြတော့လူတွေအားလုံးကတော့ဗျာဟိုမန်တိုင်းတကယ်ကိုယ့်ချက်တဲ့ပြိတ္တတွေကြတော့လေအဲ့လိုပဲအကိုယ့်ချက်တဲ့ပြိတ္တတွေချက်တဲ့မျိုးလုံးတွေပဲကြည့်ကြပါဦးနော်တခါကြတော့ဟိုဟိုဥပမာအကိုနဲ့ကျွန်တော်နဲ့ရံဖြစ်နေရင်တော့မှအာအကိုကအဲယူသားမှုရှိတယ်ဆိုလို့ရှိရင်ကျွန်တော်နဲ့ကျွန်တော်ကိုသူဆုံးမတယ်ဆုံးမမှုကအကိုချက်တဲ့ပြိတ္တကျွန်တော်ချက်တဲ့ပြိတ္တအကိုလက်ခံပြီးပါแต่ตะแฟมาเลยฉิเนฉิเนพี่ตาဆိုတော့အဲ့တော့ကျွန်တော်အခုဆိုရင်အများတန်းပြောတော့အခုကအရင်ချက်ကိုကောင်းတယ်ယူလဲယူသားတယ်ပေါ့နော်ဆိုတော့အဲ့လိုမျိုးတစ်ခုခုသူကအမုန်းခံပြီးတော့တူကပြောဝင်မလေးဘူးပေါ့နော်ဆိုတော့အဲ့ဒါလေးဒါပေမဲ့ဟိုတစ်ဖက်ကကြတော့ပြိဿကြတော့လीပြိဿတွေကြတော့အခုအဲ့လိုမျိုးဟိုအမြင်လေးတွေပေါ့နော်တကယ်ကိုနေထင်းလင်းရတကယ်ကိုယူသားပြီးတော့တကယ်ကွန်းလင်းတယ်တကယ်စိတ်ထဲမှာ emotional တစ်ခုလို့ဒီချက်ချင်းကိုသူကဟိုတစ်ဖက်သားကိုလူသားမှုအခြေခံပြီးတော့မှတင်ပြလိုက်တဲ့ခံမျိုးလေးတွေရှိတယ်ဆိုတော့ကိုယ်အများကြီးလေးစားပြီးလို့နော်ဟုတ်ကျွန်တော်ဒီနေ့ကတော့ဘာပဲပြောအကူနဲ့လည်းအဲ့လိုပေါ့တခါမှလည်းလို့အင်တာဗျူးလည်းမဖြေဘူးပေါ့နော်ဟိုအဲ့လိုအတူတူမဖြေရဘူးပေါ့လူမျိုးကိုယ်နဲ့အတူတူလည်းဖြေရတယ်ဘာလို့လဲကိုယ့်ရဲ့ကျွန်တော်ရဲ့ဒါအမှုပညာလောကမှာဆိုရင်ရော်ဘေးဆရာတော်ကြီးကြောင့်အခုစီကိုရောက်ခဲ့တယ်ဆရာတော်ကြီးပြီးရင်ဆရာတော်ကြီးကတော့ဆရာတော်ကြီးကျွန်တော်ညနေဦးထိပ်ထားရပါတော့။ဒေါ်ဘေးဆရာတော်ကြီးကျွန်တော်ဆရာတော်ကြီးညနေဦးထိပ်ထားတယ်။ကျေးဇူးလေးတင်တယ်။ဟိုအခုစီကိုရောက်လာတယ်ပေါ့နော်။အခုလိုမျိုးအကုန်နဲ့အတူတူအဲ့လို MC ရုပ်လို MC မှာတူတူစကားပြောခင်ရတယ်။ကိုကုံယူတယ်။ဝမ်းလဲဝမ်းသာတယ်။ဟုတ်။ဟောရှေးအောင်တော့ပြည့်တယ်လေ။ပြောရတယ်ပေါ့နော်။ပြောစရာလည်းကောင်းတယ်။နောက်တော့အခုစီကတော့ညနေပညာတော့ညနေယူနေရတာပဲ။ကိုဘလို့ဘလို့ပဲ။အေးအောင်မင်းအဲ့လိုမလုံးနဲ့နော်။မင်းအသားရည်မင်းသားဆိုဘလို့ထင်ရမယ်။သူကညနေအဲ့လိုသုံးတာ။ဟုတ်။ဟုတ်ကဲ့ပါမိသည်မှာအေးကဘာသားတွေအားလုံးကြားမှကြားပါစေချမ်းသာကြပါစေနှလုံးစင်ပါအေးရပါစေမြမသူမြမနိုင်ငံသားအားလုံးတွေလည်းအဲကြားမှကြားပါစေချမ်းသာကြပါစေနှလုံးစင်ပါအေးရပါစေလို့ခေတ္တမှာပျော်ရွှင်မှုအပေါင်းနဲ့အဲဟိုဘဝတစ်ခုကိုဖြတ်သန်းနိုင်ကြပါစေလို့ဆုမတော်တောင်းပါတယ်ဟောတောင်းပါကျေးဇူးပါဒီမိုက်တင်ပါတယ်